Natao Sakonaku Sadalabai Sakonaye Taujani Nyajanka Miasapyashia Sangawamya Nijoram Joma Wasu Trento Mido Chotade Drawadi Chok Nine Chiniti Didasari Lele Bido Tauti Manshide Sidon Jango Shala Kede Miasapia Sangawamya Wasobi Tautigo Shouted a chamber Ludwi Madida Chedwi Logama Pipian needed Midadama Bade Lembo Data wa Jiwa Adeta Miande Drawashide Miande Drawashide Miande Drawadwibe Lokaye Kaunjo to the move Chinego Pandivido Need time Nijara Mahopao Miande Drawadwilebe Dusra Count a chain Macount a chain Boago Shatan Nijare Sura Odaye Diarago Lila de Kama Tuishiare Mesopyashin Sanga wa Mya Wasubi Sidon Jango Mayaukin Sending a tremble Mesopia Zero and Jango Jota chains and sending Pete Toilet chamber. Any chamber mare Net the one at the bar, made and big only. Plotted Japan as well, Sijawala, the town tea, Japan Wara, through yet the one at the bar, Naswent the bar bono, to the one at the bar, million yara. A change made and big on Lego Dana Tema, Pedanaha, Miasonle Yada Hema, Be Yadaha, a cause only. Biobio Shushin needed Tema. Balloon neither a cause only. Pido, Mesopia, what a dear Dema, Radamaposa she, Radapogo, Papi look Miazono, Piorale. Adi, Megon, Lekugo, Diana Dion Nijara. Sending the Jawara, Apia, Tremelabu Logama, Pia Buena, Mandeli, Tabi me, Ludwiga, Go Mashida Diniane. Go Chin may be a P. Tony Jazlobe. Nabulebe, Piashi de Sura, Dini me, Dia Nedia, Tili Melasura, me mean a Sanini Chavale. Willow, Mengla Doctor Walebe, Sanini, Jakerabe, Jamingla, Dora Bahisura. A hula did be. This the Gali Lee Conti Woodway, Diana Mina, Sanini Javale. Now some the room at the Matu was or Nabi Subido, Namenji, Livasi Dwara. Nami Livasi Dwara, Nami Liva, only a bo. Ho Nasi Viga, Teacher Laila Naviga, Yahaila, Pakisa Donsro, Kunaga, through a chincham made, make only Kugo, a P, Matui and the Bude, Tajamo, Badumia, Tim Lesurao, me mene, the Pibine, Ludi. Nabi Miala bo. A cook Namijili Bamia, Dili Melaboli. And the Namijili was it would not be the bo. Ho, Malamutibu Biame Luanda, Tidalune, who are Pima bo, dear Pima bolo, Biogon, Bionime. Pia yellow Name Canale, Puranagada, Mekligoda Lado, Turula di Dime, Turusi would one be the Kama. Turu Mativusura, Parama Pio. Pajado Turua, Turu, Name Canada, Lambi Yuda, Pia the King, Alo, Tide. As on me, the Megoa, the Cha, Pira the Cha. Tabi met Mativudo do, a Piobu. Tabi met a Kujado Stumar and Nami Liva, Mativu, Quare. Madote, Boncan, Tima Bido, Yandwi, Tamian, the James or not, Tima Bay. Rane. Nabi Stubido, the Jamesi Dora. The Jamel Biamabia, Malam Dibu. Menu Gua, Dilu Diginesoni. Piazzi, Toya Bo. Mandebia, Loka Mashida Duili, Tide, Tende, Athene, Piatan, Pianan, a Chinwi, Gomara. But they would take Tin and de look Tenda Bosi, Tandoa, Pietania, Chain, Macombo.
ဘဝရဲ့တန်းဆိုတာအချိန်နဲ့ကန့်ထားတာဗျအဲ့ဒီအချိန်ကုန်လိုက်တာနဲ့တပြိုင်နက်အသက်တရက်တိုးသွားပြီဆိုတာယုံကြည်ထားလိုက်ပါကုန်သွားတာသိကြပြီမဲ့နောက်ထပ်လာမှမသိကြဘူးနော်မသိကြဘူးဆိုရင်ကိုမသိတဲ့အဖြစ်တစ်ခုကိုကမေကောမေးခြင်းတဲ့ဆိုရင်သိနိုင်မယ်ထင်တဲ့လူစီကိုတန်းလာသွားဗျာအခုတရားမင်းကအကြံပေးတယ်ကဲသွားစီရတော့ရပဲရှိတယ်သူလည်းပါလာတယ်ဗျမေကောကိုတယောက်နဲ့တယောက်မေးတယ်ကြက်ပြန့်လာတာမှန်ပြီမဲ့ဘုရားကိုမေးတာကြတော့တရားမေးတာအဲ့နဲ့ညအခါစေတော်ကျောင်းကိုနတ်တွေနဲ့လာတာစေတော်ကျောင်းတစ်ကျောင်းလုံးထိန်လင်းနေတာပဲတဲ့တောင်ထီမျိုးစင်တော့အောစရာလို့ထင်မှာပေါ့တောင်ထီမှာရှိတဲ့လူတွေအတွက်အောစရာတစ်ချက်မှမရှိတော့ဘူးဘာကြောင့်လဲဆိုတော့ညနေဆောင်ထီကလူတွေတရားနာကြတယ်ညနေဆောင်နေပြီးတော့ညအိယာမိုးဝင်ခင်ထီကရဟန်းတွေတရားနာကြတာပြီးတော့အဲ့ဒီနောက်ပိုင်းမှာဆိုရင်နတ်မြမာတွေကတရားလာနာတယ်ဆိုတော့စေတော်ကျောင်းမှာဒါ used to ဖြစ်နေပြီအမြဲတမ်းတွေးကြောင်နေကြအတွေးကြောင်တစ်ခုပဲဒါနတ်တွေလာတယ်ဆိုတာဘယ်သူမှပြောစရာမလိုတော့ဘူးသိနေပြီသားကိုမတွေ့ဘူးမကြုံဘူးတဲ့ပုဂ္ဂိုလ်တယောက်တွေ့တာထူးဆန်းတဲ့အခြေအနေဖြစ်ကောင်းဖြစ်မယ်အခုတရားနဲ့တူနတ်တွေလာတာထိန်လင်းနေတာပဲတဲ့အဲ့ဒါဘုရားစီကိုရောက်ဘုရားကိုရှောက်တာပေါ့အရှင်ဘုရားနတ်တွေလေဒီလိုပြောရင်နဲ့စနေနေ့ကြာသွားတယ်အဲ့ဒီစနေနေ့ကြာတဲ့မိကုံးလေးကိုရှင်ဘုရားမေးပြရစီနံပါတ်1အလှထဲမှာဒါနထဲမှာဘယ်ဒါနဘယ်လှဟာအမြတ်ဆုံးပါလဲဘုရားတဲ့နံပါတ်2အရာသာထဲမှာဘယ်အရာသာဟာအကောင်းဆုံးလဲဘုရားတဲ့နံပါတ်3ပျော်ရွှင်မှုနဲ့နေတဲ့ထဲမှာဘယ်လိုပျော်ရွှင်မှုဟာဘယ်လိုနေထိုင်မှုဟာအကောင်းဆုံးအသင့်တော်ဆုံးလဲဘုရားတဲ့ပြီးတော့နံပါတ်4အရဟတဖို့ကိုဘာဖြစ်လို့တရားချက်မှာအမြန်ဆုံးလို့ပြောရပါလဲဘုရားတဲ့အဲ့နဲ့ဘုရားရှင်ကတခုစီဖြေကြသွားတယ်လူတွေအားလုံးရင်းနှီးပြီးသားစကားတစ်ခုပါပဲစာအုပ်လေးတွေမှာရေးထားတယ်ဟုတ်တယ်မလားသဗ္ဗဒါနံဓမ္မဒါနံဇိနာတိဆိုတာဒါနဲ့တပတ်နဲ့တပတ်မေးနဲ့ကြက်ပြန့်လာတဲ့စကားတစ်ခုပဲအဲ့ဒီစကားကိုတရားမင်းရဲ့ပါဇက်တဲ့ကိုရောက်ဘုရားစီကိုသွားပြီးမှဘုရားနေပြီးတော့သဗ္ဗဒါနံဓမ္မဒါနံဇိနာတိတဲ့အလှထဲမှာဓမ္မကိုလှူတန်းတာအမြင့်ဆုံးနဲ့အမြတ်ဆုံးပဲတဲ့သူတခုစီရှင်းပြပါတယ်ဥစဉ်တော့သာသနာနဲ့တွေးကြုံလာတဲ့ပုဂ္ဂိုလ်တွေလှူစရာ၄မျိုးရှိပါတယ်စွန်သင်္ကန်းကြောင်းစေအဲ့ဒီမှာစစ်ကြဝဠာအနန္တမှာဖျားတွေပြည့်နေပါစေပိစိကဗုဒ္ဓတွေပြည့်နေပါစေယဟန္တာတွေပြည့်နေပါစေအဲ့ဒီလိုမျိုးပြည့်တပတ်နဲ့တပတ်ထိုင်လို့ပြည့်နေတဲ့အထက်မှာတပတ်ကိုသပိတ်လုံးကတ်ပြီးတော့စွန်အပြည့်လှူစစ်ကြဝဠာအနန္တမှာနော်အဲ့ဒီလိုလှူတာထက်ကိုပိုပြီးမြင်မြတ်သေးတယ်တဲ့ဒါတပတ်မဟုတ်ဘူးနော်ဖျားပေါင်းထပ်နေတာပိစိကဗုဒ္ဓပေါင်းထပ်နေတာယဟန္တာပေါင်းထပ်နေတာတော့မှစွန်ကိုလှူအဲ့ဒီစွန်လှူတာထက်ပိုပြီးမြတ်တယ်ဒါကစွန်ပေါ့ပြီးတော့သင်္ကန်းလိုတဲ့ထက်မှာသင်္ကန်းထူတာကသိပြီးမကောင်းဘူးတဲ့ဗျငါပြောရွယ်လေးလို့အပါလေးဖြစ်တဲ့သင်္ကန်းတန်ဖိုးနဲ့သိကြီးတယ်အဲ့လိုမျိုးတန်ဖိုးသိကြီးတဲ့သင်္ကန်းတွေကိုတဲ့ခုနကလိုပဲဘုရားတွေတပါးချင်းတပါးထပ်ပြီးတော့ထိုင်နေပါစေပိစိကဗုဒ္ဓတွေထပ်ပြီးထိုင်နေပါစေယဟန်တော်တွေထပ်ပြီးထိုင်နေပါစေအဲ့ဒီမှာတပါးစီကိုသင်္ကန်းတစ်စုံစီလှူတဲ့အဲ့ဒီလှူဟာတရားလှူကိုမမီဘူးတဲ့ပြီးတော့ကျောင်းလှူတဲ့ထက်မှာဥစ္စာတို့ဗုဒ္ဓဝါဒမှာဆိုရင်ကိုရမပြတဲ့ထက်မှာအနာရမေယအထင်ရှားဆုံးပဲအနာရဘိန်လူ
ကျောင်းတွေကိုကြက်တလောက်ဆောက်လို့ဘုရားတဆူတကြောင်းပိစိကဗုဒ္ဓတဆူတကြောင်းပြီးရင်ယန္တာတဆူတကြောင်းစัจ java အနန္တမှာရှိနေတဲ့ပုဂ္ဂိုလ်တွေကိုဒီလိုမျိုးတကြောင်းစီလှူနေပါစေအောင်တဲ့အဲ့ဒီလှူတဲ့တရားလှူဟာမြတ်ပါတယ်တဲ့ပြီးတော့ဆေးပေါ့စောင်းသင်္ကန်းကျောင်းဆေးကလှူတဲ့နေရာမှာတရားကိုမမီတာဘယ်လောက်ထိမမီတယ်လဲဆိုရင်256စိတ်ပါတစ်စိတ်ကိုမမီဘူးတဲ့ဘာကြောင့်လဲဆိုတော့တဲ့စောင်းသင်္ကန်းကျောင်းဆေးတွေဟာတဲ့လူတရားကိုလောဘဖြစ်စေနိုင်တယ်တဲ့လောဘကင်းစေတာတဲ့လောဘဖြစ်စေနိုင်တဲ့အချက်တစ်ချက်ကြောင့်ပါပဲတဲ့ပြီးတော့တရားလူရဲ့မြင့်မြတ်ပုံကိုပြုတ်ပြတဲ့နေရာမှာပါရမီကိုတိအသိချင်းနဲ့ကဘာတသိပါရမီဖြည့်ခဲ့တဲ့ရှင်သာရိပုတ္တရာဖြစ်နေပဲစီတဲ့ရှင်အသက်စစ်စီကနေပြီးတော့ယေဓမ္မာဟိတုပဘဝဆိုတဲ့တရားရဲ့စကားကိုမကြားရင်သောတပန်မဖြစ်နိုင်ဘူးတဲ့သောတပန်မဖြစ်ရင်ယန္တာလည်းဖြစ်မှာမဟုတ်ဘူးတဲ့ဒီလိုပဲရှင်မောင်ကလန်ဆိုတော့ဘိုးရမှာထိတ်တန့်ပုဂ္ဂိုလ်တယောက်ပဲသူလည်းပဲတရားကိုမနာရဘူးဆိုရင်သောတပန်ဖြစ်မှာမဟုတ်ဘူးတဲ့ဒါကြောင့်မို့ကိလေသာကိုပရမဆုံးတတ်ပြီးတော့အရိယာပြုစင်စေမဲ့တရားကိုလှူဒန်းပေးကမ်းတာအမြင့်ဆုံးပဲတဲ့ဒါဆိုတတိတော်ထားရတယ်တရားကိုဟောတဲ့နေရာမှာသစ္စာတရားပါဖို့သိလိုအပ်တယ်ဒါကြောင့်မို့ဆရာတော်တွေအရင်ကဆရာတော်တွေဆိုရင်ဩဝါဒပေးတဲ့တဲ့မှာပါလေးရှိတယ်ကြိုက်တဲ့တရားကိုဟောတဲ့ဘာနဲ့တတ်လဲဆိုရင်သစ္စာနဲ့တတ်တယ်အဆုံးသတ်တာပြောတာဏီကုံးကိုသစ္စာနဲ့အဆုံးသတ်ပြရတယ်ဒုက္ခသစ္စာသမုဒယသစ္စာនិရောဓသစ္စာမေဃသစ္စာလောကမှာရှင်သန်တဲ့ပုဂ္ဂိုလ်တွေရှင်သန်တဲ့အခါမှာဘာတွေလဲဆိုတာကိုတရားတွေဟောပြီးမှနောက်ဆုံးဏီကုံးချုံနေတဲ့သစ္စာလေးပါကိုထည့်ပြီးဟောပြရတယ်တဲ့။ဘာကြောင့်ဆိုအခုဘုရားပြောပြီလေတရားထက်မှာအလှထက်မှာတရားလူကအမြင့်ဆုံးဆိုတာသစ္စာကိုသိစေနိုင်တဲ့သဘောတရားပါလို့ဒါဆိုရင်တရားလူကိုခွဲခြမ်းစစ်ပြပြီးတော့နားလည်ဖို့လိုအပ်တာပေါ့နံပါတ်1တဲ့တရားဟောတာလေတရားလှူတာပဲတဲ့နံပါတ်2ဘုရားဟောတဲ့စာပေကိုလေးလာလိုက်စားသင်ကြားနေတာလည်းပဲတရားလှူတာပဲတဲ့ပြီးတော့နံပါတ်3တရားနာကြားနေတာလည်းပဲတရားကိုလှူနေတာပဲတဲ့ဘာကြောင့်လဲဆိုသူဒီနာမိသားတရားကိုသူများကိုပြန်ပြောမှာအဲ့ဒီပုဂ္ဂိုလ်တွေထဲတဲ့လူတွေအများကြီးအသိရအောင်တရားပွဲစီစဉ်ပေးသူတရားကိုဟောလို့ရအောင်လုပ်ပေးသူဟာပို့ပြီးအကျိုးများတဲ့အတွက်တရားဒါလည်းတရားလှူတာပါပဲတဲ့အခုခေတ်မှာဆိုရင်တရားဟောနိုင်ဖို့အတွက်တရားကနေပြီးတော့ဦးစီးပြီးလုပ်တယ်အခုဆိုဦးဇင်းတို့ဆိုရင်ဒါပညာပါမီသင်ဖြစ်လာတဲ့ခါစပြီးတော့ဦးဇင်းတို့တရားအသိပေးတဲ့အရေးနဲ့ပတ်သက်ပြီးတော့အမြဲတမ်းကြိုးစားအားထုတ်နေကြတယ်ဒါဆိုလှူတဲ့ပုဂ္ဂိုလ်တွေကရောတရားကိုလှူရမရဘူးလားဒါစဉ်းစားစရာဖြစ်လာလေသူကပြောတာကတရားကိုလှူနိုင်အောင် organize လုပ်သူလည်းပဲတရားလှူသူလို့ပြောတာဟုတ်ဒီတိုင်းပဲ organize လုပ်သူဟာနောက်ကထောက်ပံ့သူ supporting မရှိဘဲနဲ့ဘယ်လိုနည်းနဲ့မှတရားကမဖြစ်နိုင်ဘူးအထူးအပြင်ဦးဇင်းတို့ပြီးတော့မှ9ရက်သင်တန်းဆိုရင်ပို့ပြီးတော့ခက်ခဲတယ်သင်ကြားပေးသူလည်းခက်ခဲတယ်လို့လှူဒန်းသူလည်းတိတ်ခက်ခဲတယ်ဗျာဘာကြောင့်လဲဆိုတော့မနေ့ကနေပြီးတော့ညရောက်တဲ့အထိသင်တန်းကိုပူချမ်းတဲ့အခါမှာစောင့်ဝင်နေရေးကိုအကုန်လုံးသူကတောင်းယူရတာလေအဲ့ဒီ supporting လုပ်တဲ့သူလည်းပဲတရားကိုလှူရရောက်ပါတယ်တဲ့ဒါဆိုရင်ကိုလှူထားတဲ့အလူနဲ့ပတ်သက်ပြီးကျင့်နှံ့ပြီးတော့ပဲဗျာဒါပွားများစရာဖြစ်သွားပြီအရင်ကဆိုရင်တရားလူဆိုတာတရားပွဲကျင့်ပါမှထင်တာမဟုတ်ဘူးเนาะအခုဆိုရင်အများကြီးဒါကြောင့်စာပေသင်ကြားပို့ချနေတာလည်းပဲတရားလှူနေတာပဲဆိုတာမမေ့နဲ့အဲ့ဒါဘာလို့တာလဲဆိုရင်သုတဝါအရိယတာဝကောတန်ရှင်းစင်ရတဲ့အရိယထဲမှာတရားရောက်ဖြစ်ဖို့အတွက်
Paramaso, Tiago, Naja, Due. As I do love you, Tabadana, Tamadana, Z, Nadi. Tiago, baby, that's a Dilomio Lobby Sudan, the Tita Tabido, Na, Bapidoma Leswing, Aria, Pidoma. Aria Pidoma Sui, Sensaji, Loba Doda Moa Ginelo, Mayaro, Loba Doda Moa was the book, Luade. Gide Yabo Madibu, Bowie, Gilade. Dajamo, Tia went a better be. Tomo Kusin, then Bono, Diga Lusen, then the big head, Nippon, Nero. A Kusino. Singapore, Jauda, Natal, Sunday, Nalava Jauda. I did a little then any beer. The man then beloved beijing, now support a machine and Pelunina was a below, Mayabu. Pido, then Gigi Mama Lola, Natal, Saliga, Savi loaded, Natal Sadons and Nabila, Mandy, Natal Salima Spain, Gigi Mama who loaded. And Natal Samadi loaded, giving them Yama BT, Pianto. But do be Jasura Go Senabida. Fludema Kupani business, Eddie Fluja Ma Sejawal Anandama, she needed Piata Suzigo, think and cut a check. John Luda check. Son cut a check. Say Luda check, Yimia de Kudu, Maloquin, Yatabita. Now let the Oma swing, Na Aria Pivoa. The girl look good, be besura, Mamma Javane. Ta Pia Gorai, Shibia Kede, Sagada goes and what the same, Piola. Pido, Nabane, a Yada Tema, a Gonzo, a Yada, Payada lay. Loga Machida Yada, Kansara Chile Sui. Mayada, Payada, Kansabuche, Mishibu. Trace and Chile. Wait, she there, a do the gashi there. We don't lose it, Nashi there. Any draw with Chema, net of the council me. A lot gone the Yata PP, saw like that chamber, Barboras and Tanave, Bora. Tanam Bora, a sago son at Bogodia. Yata, but lot gone the Yata or Sunny did it. Tanarama let Tratoma Molo, and the Yata, Loa, Macambo. A dinner. Gain that chamber, Ariata, gone a look, your gone, purely made it. A dinner she that chamber, Ariata, Gabware. May your machine. She don't win a baby, the answer can win a baby, the money that baby. Sarge a sunny bedded, Sade, look, money the bodia, the Agona, Yata, she did. Machine. Logama she did, Sazia Jalade, Yada. I love it. Macombo. Damet Yada, County, Yadama, County Yada, the charm, Yada Yoramo, Nabate, Body, Bekia, Donzane, Conebar, Nabane, Logodra, the Yard. As a body Bekia, Donza Conebama, was no Salara, the deep button, Liba Salara. Diarai Mohobu, no, Yada she did Diarai Mohobu. Yada she did Diaga, Diarai Mohobu, to Pure Yada she did Dia, Nemureno, De Body Bekia, Donzane, Coneba. Ne, Logodra, Dia. Logodra, Dia, Yapudas was in a body Bekia, Ditare. Body Bekia, Donza Conebas and Umadivisanama, that did the Chetty would lude. The Dibatan, Liba she did. The Dibitan Libama, Pramazoma, Kaya, Nubatana, the Dibatan. Kanda go low shot and a better be. The needed Bogo dia, Yala de Yada, a council made. At the Yada, Bapisa, Kirida, Ken Sensime, Yada Pinilo. As I said, always me, the Abiadakama, landed, the Minelo, the Arab, Tobin, Yada, Tobinida. Loka ma she de Yada Tema, council Yada, Tema, Yada Babe. And I job. Kuya Boa Piatan Kama. Land like the Chilan the Fu, Yada the Caro, Boa, Slender Bo, Luad. Emboga Sena Baby, Eaboga Sena Baby, Sinadane, Sende, landed, mine, look, Tiradane, Yada, Pony be. Checheno Yada Mopodida, Bajaso. Within the side de Kama.
ပါဇက်တဲ့ကိုထက်တာနဲ့အရသာတန်းဖို့တယ်ဆိုတာရှားပါတယ်ဝါတာကြားလေးလေးအရသာထွက်လေးလေးပဲဒီတိုင်းပဲတတိထားတာများလေးလေးဘာဖြစ်လာလဲအရသာပိုကောင်းလာလေးလေးပဲအဲ့ဒါကြောင့်အရသာထဲမှာအကောင်းဆုံးအရသာဟာဓမ္မအရသာတဲ့ဓမ္မဆိုတဲ့စကားမှာဓမ္မအလုံးမဟုတ်ဘူးဗျာဘောဒီဘက်ခီယာ39ပါပြီးတော့လောကုတ္တရာတရားပြီးတော့ပျော်ရွှင်စွာနေတဲ့ထက်မှာဘလို့ပျော်ရွှင်မှုနဲ့နေတာဟာအကောင်းဆုံးလေလောကမှာအမျိုးမျိုးရှိကြပါတယ်လူတွေကမြင်တာနဲ့ပျော်တဲ့ပုဂ္ဂိုလ်ရှိတယ်ကြားတာနဲ့ပျော်တဲ့ပုဂ္ဂိုလ်ရှိတယ်သွားတာနဲ့ပျော်တဲ့ပုဂ္ဂိုလ်ရှိတယ်မတူဘူးတော့တယောက်နဲ့တယောက်တချို့ဆိုရင်ရုပ်ရှင်ကြည့်ရတာအိမ်မှာအေးအေးဆေးနေလို့ရုပ်ရှင်ကြည့်ရတာကိုသဘောကျတယ်ဒါသူတဲ့ပျော်ရွှင်မှုတစ်ခုပဲတချို့ကျတော့အဲ့လိုမဟုတ်ဘူးငကြမ်းနဲ့တချင်နာထောင်တာမျိုးသို့မဟုတ်တချင်ကိုကြဲကြဲလေးဖွင့်ပြီးတော့နားထောင်နေတာမျိုးတချို့ဆိုရင်ဂီတာလေးတီးပြီးပျော်ရွှင်နေတာမျိုးတချို့ကျတော့အဲ့လိုမဟုတ်ဘူးဟိုနာဒီနာသွားတာကိုသဘောကျတဲ့လူတွေသူတို့လည်းပျော်ရွှင်မှုတစ်ခုပဲအဲ့ဒီပျော်ရွှင်မှုအားလုံးကိုကြည့်လိုက်ပါတဲ့အဲ့ဒါကာမဂုဏ်အာယုန်တွေပဲကာမဂုဏ်အာယုန်နဲ့ပျော်တဲ့ပုဂ္ဂိုလ်တယောက်ဟာဘာတွေတိုးလာတယ်လဲဆိုရင်တဏှာတွေတိုးလာတယ်တဲ့တဏှာတိုးလာတဲ့ပုဂ္ဂိုလ်တယောက်ဘောကကင်းနေဆိုတာမဖြစ်နိုင်ဘူးတဲ့ဒါဆိုရင်သူပျော်ရွှင်မှုနဲ့နေတဲ့ထက်မှာအမြင့်ဆုံးမဖြစ်နိုင်ဘူးအញ្ញမ်းဆုံးပဲဖြစ်တာတဲ့ဒါဆိုရင်ဘလို့နေတာလဲဆိုရင်တဲ့တရားနဲ့နေတာဟာအမြင့်ဆုံးပါပဲတဲ့တရားနဲ့နေမယ်ဆိုဦးဇင်းတို့သူစိုက်က7ပါးရှိတာကိုဒါနရှိတယ်သီလရှိတယ်ဘာဝနာရှိတယ်ဒါဆိုရင်ဘာဝနာနေနဲ့ဦးဇင်းတို့သီးသန့်တရားကျင့်တာမျိုးမရှိသေးဘူးဆိုရင်ဒါနလုံးနေလဲပဲအဲ့ဒီပုဂ္ဂိုလ်ရဲ့နေထိုင်မှုဟာမြင်မြတ်နေတာပဲဒါပျော်ရွှင်စရာကောင်းတဲ့နေထိုင်မှုတစ်ခုပဲတဲ့အဲ့ဒီမှာဦးဇင်းတို့ဒါနလုပ်တဲ့ခါမှာလည်းပဲအတိလေးပါပြီးတော့တတိလေးထားနေမဲ့ဆိုရင်အရသာထွက်လာတာပေါ့နေနဲ့အရသာထွက်အောင်ကြိုးစားတဲ့နေပဲဟုတ်တယ်မလားတတိပဋ္ဌာန်ပါလာတာနဲ့ဘာဖြစ်လဲဆိုရင်အရသာထွက်လာတယ်ဒါကြောင့်မို့ပျော်နေပြီးတော့တန်ဖိုးတက်ပြီးအရသာရှိဖို့ဆိုရင်တတိနဲ့နေတာအကောင်းဆုံးပဲဆရာတော်ရေးထားတဲ့စာအုပ်တွေရှိတယ်မလားတတိဆိုတဲ့နေအိမ်တဲ့ခန္ဓာဆိုတဲ့အိမ်ထဲမှာတတိနဲ့သာနေတဲ့အဲ့ဒီဘုရားအရသာလည်းရှိတယ်ပျော်လည်းနေတတ်တယ်တဲ့ဒါပျော်ဆုံးနေထိုင်မှုပြီးတော့နောက်ဆုံးကဘာဖြစ်လို့အရတ္တဖို့ကိုအမြင့်ဆုံးပြောရတယ်လဲဆိုတော့အရတ္တဖို့ဟာအရတ္တမဲ့ကြောင့်သတ်လိုက်တဲ့ကိလေသာအလုံးကိုလုံးဝငြိမ်းအောင်လုပ်ပြီးဒါမို့လို့တယ်နောက်ထပ်ဘဝမရှိတော့တဲ့အတွက်တဲ့သူဟာအမြတ်ဆုံးပဲတဲ့ဒါတော့အရတ္တဖို့တိရောက်ဖို့ဆိုရင်ကိုယ်တိုင်းယန္တာဖြစ်ထားမှအဲ့ဒီဖြစ်ကိုကနားလဲတာဒါပေမဲ့မြင့်မြတ်တဲ့ဒါနကောင်းလုံးတဲ့အရာသာပြီးတော့ပျော်ရွှင်စွာနေထိုင်မှုဆိုတော့ဦးဇင်းတို့ဘဝထဲမှာအလိုလိုဖန်တီးယူလို့ရတယ်အဲ့လိုဘုရားကပြောတော့တရားမင်းကလေသဘောကျလိုက်တာသာဓုပေါ့အရှင်ဘုရားရဲ့တဲ့ဒီလိုမျိုးကောင်းတဲ့တရားတွေတန်မိုးရှိတဲ့တရားတွေလူတွေလုံနေတဲ့အချိန်မှာလူတွေကဘာဖြစ်လို့သူတို့လုပ်ခဲ့တဲ့ဓမ္မဒါနကိုနတ်ပြည်မှာရှိတဲ့နတ်တွေကိုရည်ရွယ်ပြီးအမြမွေကြတာလေတဲ့အရှင်ဘုရားရဲ့တဲ့တောင်းပန်ဘုရားစီတဲ့နောင်ကာလမှာဓမ္မဒါနကိုလုပ်ပြီးတဲ့အချိန်တိုင်းနတ်ပြည်မှာရှိတဲ့နတ်တွေကတန်းတာနေတဲ့ဆိုတာကိုသိပြီးတော့အမြဝေပေးပါတဲ့တန်ဖိုးရှိတဲ့တရားနဲ့ပတ်သက်ပြီးသူတို့သာဓုခေါ်ပြရစီတဲ့သူလျှောက်ပြီးပြန်သွားတော့ဘုရားရှင်ကလည်းပဲသူရဲ့သားတော်လို့ခေါ်လို့ရတဲ့ယဟန်တွေကိုယဟန်တို့တဲ့လူတွေစွန့်စားပင်လို့တရားဟောရတာပဲဖြစ်တရားပွဲပင်လို့တရားဟောရတာပဲဖြစ်ကိုစာသင်လို့ပဲဖြစ်တော့မဟုတ်တရားနဲ့တွေ့ပြီးတော့အတူချုံပြီးတရားကိုပြောရတာပဲဖြစ်တဲ့အဲ့လိုလုပ်တဲ့အချိန်တိုင်းမှာတဲ့ကိုလုပ်တဲ့ဓမ္မဒါနကိုအမြဝင်နေအောင်ကြိုးစားပါတဲ့ဘုရားရှင်ကနေပြီးတော့သူရဲ့သားတော်ယဟန်တွေကိုတတိပေးလိုက်တာဒီတိုင်းပဲအခုဘုရားရဲ့သာသနာနဲ့ပတ်သက်ပြီးတော့ပုဂ္ဂိုလ်၄မျိုးနံပါတ်1ယဟန်နံပါတ်2ယဟန်မနံပါတ်3လူယောက်ျား
number 4 လူမိမလောကမှာယောက်ျားမိန်းမဆိုအများရှိပါတယ်တိရစ္ဆာန်မှာလည်းယောက်ျားမိန်းမရှိတယ်နတ်တွေမှာလည်းပဲယောက်ျားမိန်းမရှိတယ်ဒါပေမဲ့လူယောက်ျားနဲ့လူမိန်းမကိုပြောတာဘာကြောင့်ဆိုရင်သာသနာကိုကောက်ွယ်ပေးနိုင်တာဟာလူပဲရှိတာမို့လို့အဲဆိုတော့လူယောက်ျားလူမိန်းမတွေလောကမှာရှင်သန်ပြီးတော့သာသနာကိုကိုယ်ွယ်ကောက်ွယ်နေတဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေသိအောင်လည်းဦးဇင်းတို့ပြောပြရတယ်ကိုကနေပြီးတော့သူများကိုဆွဲခေါ်ပြီးတရားနာခိုင်းတာမျိုးရှိလိမ့်မယ်တကယ်ချင်းလာပါအောင်ကွာတရားနာကြအောင်ကိုကနေပြီးတော့ဆွဲခေါ်ပြီးတော့သင်တန်းတက်နေအောင်ကြိုးစားပြီးတာမျိုးရှိတယ်တကယ်ချင်းဒီသင်တန်းတက်တဲ့ဆိုတာမျိုးတိုက်တွန်းတယ်အဲ့ဒါလည်းပဲဓမ္မဒါနပဲအဲ့လိုလုပ်ပြီးတဲ့အချိန်တိုင်းမှာကိုလုပ်တဲ့ကုသိုလ်တစ်ခုကိုတတိယပြီးတော့အမြတ်တမ်းဝေပေးပါဒါဆိုရင်သင်တန်းတွေရှိပါလိမ့်မယ်အခု share လုပ်နေကြတာတွေ့ပါတယ်သိကောင်းပေါ့ဒါဆိုရင်ဘာလုပ်နေတာလဲအဲ့ဒါကိုပြန်သိဖို့ရိုးရိုးလဲလေးနဲ့ click လုပ်လိုက်လို့ share ဖြစ်သွားတာမျိုးမဖြစ်စေနဲ့ဓမ္မကိုဒါနလုပ်လိုက်တာမျိုးဖြစ်ပါစေဒါဆိုရင်တတိပါပြီးလုပ်နေတာဖြစ်တဲ့အတွက်အရာသာရှိပြီသားဟုတ်ပြီနော်ဒါလေးကိုကသိမှာဒါဆိုရင်ကိုကလက်တစ်ချက်နဲ့အဲ့ဒီဟာလေးကို click ပြီးတော့သူများကို share လုပ်လိုက်တာနဲ့ငါကအရိယာအလောင်းဆိုတာမမေးပါနဲ့ဟုတ်ပြီနော်ဘာလို့တာလဲဓမ္မဒါနလုပ်နေလို့ပါကိုလုပ်ပြီးလို့ရလာတဲ့ကုသိုလ်တွေကိုကိုမှကြံခဲ့ပြီဆိုတာလည်းမမေးပါနဲ့ဒါမျိုး share လုပ်လိုက်ပြီဆိုတာကိုကကုသိုလ်ကကြံပြီးအဲ့ဆိုရင်ကိုကဘာဖြစ်လဲဆိုရင်ပတ္တိဒါနဖြစ်သွားပြီရလာတဲ့ဒါနကိုမှရှိနေတဲ့အတွက်ဘာလို့တာလဲနောက်ထပ်ပြန်ပြီးတော့ပတ္တနုမောဒနာဖြစ်အောင်သူများကိုအမြတ်ဝေးတဲ့ဆိုရင်ပတ္တိဒါနကြောင့်ဘာဖြစ်လာလဲပတ္တနုမောဒနာဖြစ်တယ်ဒါဥစဉ်တော့တတိထားပါတရားနဲ့ပတ်သက်ပြီး post တင်တဲ့အခါမှာအဲ့ post ကို share လုပ်တိုင်းဘာလုပ်နေရလဲဓမ္မဒါနလုပ်နေတယ်ကျောင်းတော်သွားပြီးတော့ရှင်ဘုရားရေရှင်ဘုရားကျောင်းမှာလိုအပ်နေတဲ့ကျောင်းတော်ကိုဒီတော့လှူပြားစေလို့ပြောတဲ့ပုဂ္ဂိုလ်ထက်တရားတစ်ခုကိုပေးလိုက်တဲ့ပုဂ္ဂိုလ်ရဲ့ကုသိုလ်ဟာပိုပြီးမြတ်တယ်ဆိုတာကိုတော့မမေ့ကြပါနဲ့ဒါကြောင့်ကိုလုပ်တဲ့ကုသိုလ်တွေအများများရှိပါတယ်အဲ့များများထဲမှာဓမ္မဒါနဟာဖခင်ပြောတဲ့စကားတိုင်းဆိုရင်သဗ္ဗဒါနံဓမ္မဒါနံဇိနာတိကိုလုပ်ခဲ့တဲ့ကုသိုလ်အလုံးကိုတခါတည်းနဲ့အနိုင်ယူလို့ရတယ်လို့ပြောတယ်အဲ့ဆိုတော့လုပ်လိုက်တိုင်းအခုဆိုရင်သင်တန်းတွေခံမှာလူတဲ့ပုံကိုယ်တွေရှိတယ်သင်တန်းမှာလာတဲ့ပုံကိုယ်တွေသင်တန်းလွယ်ကူတက်ပြီးတော့နေနိုင်အောင်ဆိုပြီးတော့အစားအသောက်လူတဲ့ပုံကိုယ်တွေရှိတယ်ရေလူတဲ့ပုံကိုယ်တွေရှိတယ်ပြီးတော့ဝေဝိဆလူတဲ့ပုံကိုယ်တွေရှိတယ်ဝေဝိဆဖြစ်နေမမြင်နဲ့ပေးလိုက်တဲ့ဒါနဖြစ်နေမမြင်နဲ့ပြောင်းပြီးတော့မှတ်ပေးပါလေဓမ္မဒါနဖြစ်ပြောင်းပေးပါအဲ့ဆိုရင်ရိုးဒါနကစစ်ကြောလာနန္ဒမှာရှိနေတဲ့ဖျားပေါင်းအနန္တကိုလှူဒါတောင်မှတခါလှူတဲ့ဓမ္မဒါနကိုမမီခက်ဘူးဆိုရင်တရားပွဲလောက်တိုင်းသင်္นานရှိတိုင်းကိုကဒါမျိုးလုပ်ပေးနေတယ်ရှေ့လုပ်နေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တယောက်ရဲ့ကုသိုလ်ကံကနေသွားမှာလားမြင့်သွားမှာလားဆိုတာပြောစရာကိုမလိုဘူးမြင်မြတ်တဲ့ကုသိုလ်တစ်ခုကိုလုပ်နေတဲ့ပုဂ္ဂိုလ်တယောက်ယုံညံ့တဲ့စိတ်ကိုမထားဘဲနဲ့ငါရဲ့စိတ်ကလူတွေကိုလွတ်အောင်လုပ်ပေးတာဖြစ်တယ်ဆိုရင်ငါကိုယ်နဲ့လွတ်တော့မယ်ဆိုတာသိလာပြီးဆိုရင်ပေါ့တဖြည်းဖြည်းနဲ့လွတ်နိုင်အောင်ကြိုးစားပြီးတော့အဲ့ဒါလွတ်တော့မဲ့ပုံကိုတရားပဲဘာဖြစ်လို့လဲအရသာခံကြည့်ကိုယ်တို့လုပ်ပြီးတော့အရသာမခံလို့မရဘူးနော်အခုဓမ္မဒါနကိုလုပ်ပြီးရင်ဘာလို့မှလဲအရသာခံကြည့်ရတယ်အရသာခံဆိုဘာလဲတတိထားပြီးလို့ပြောတာအဲ့လိုတတိထားပြီးတဲ့ပုဂ္ဂိုလ်ကတရားနဲ့နေတဲ့ပုဂ္ဂိုလ်ဒါကြောင့်မို့ဓမ္မရတိခေါ်တယ်ပျော်နေတဲ့ပုဂ္ဂိုလ်ကတရားနဲ့နေတဲ့ပုဂ္ဂိုလ်ဒါကြောင့်တတိတစ်ချက်ထားလိုက်ပြီးဆိုတာနဲ့ဓမ္မဒါနလည်းပေါ်လာတယ်ဓမ္မအရသာလည်းရှိလာတယ်ပြီးတော့တရားနဲ့နေထိုင်သူလည်းဖြစ်တယ်အဲ့ဒီပုဂ္ဂိုလ်ကတယောက်ထက်နဲ့၃ခုရပြီဆိုရင်နောက်ထပ်ရစရာတစ်ခုပဲကျန်တော့တာအဲ့ဒါအရဟတမေအရဟတဖို့ပဲဗုဒ္ဓဝါဒကိုကိုယ်ဝတ်တဲ့ပုဂ္ဂိုလ်တွေခန္ဓာကင်းရပြတဲ့နိဗ္ဗာန်ကိုရောက်ဖို့ဆိုရင်တော့အရဟတမေအရဟတဖို့မရဘဲနဲ့မရောက်နိုင်ပါဘူးအဲ့ဆိုရောက်ဖို့တဲ့နံပါတ်1အခြေခံသည်တရားလှူခြင်းနံပါတ်2ကတရားရတာနဲ့ရတာကိုခံစားခြင်းပြီးတော့နံပါတ်3ကတရားနဲ့နေခြင်းပါပဲဒီလိုမျိုးသာနေမဲ့ဆိုရင်ဒီလိုခန္ဓာကိုယ်ရစရာအကြောင်းမရှိသလိုဒီလို30ပုံထဲမှာလည်းနေစရာအကြောင်းမရှိတော့ပါဘူးအဲ့ဒါကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ကိုယ်တိုင်တရားပွဲကိုဦးစီးကျင့်ပနိုင်စွမ်းမရှိခဲ့ဘူးဆိုရင်တော့မှတရားပွဲကိုဦးစီးကျင့်ပနေတဲ့ပုဂ္ဂိုလ်
နောက်ကနေပြီးတော့လှူဒန်းပေးကမ်းတဲ့အောင်ကြိုးစားပါပြီးတော့မသိတဲ့ပုံကိုယ်တွေသိအောင်တရားနားအောင်နောက်ကနေပြီးတော့ကိုကအသိပေးပြီးတော့ကြိုးစားအထောက်ပေးပါအဲ့လိုလုပ်တဲ့အချိန်တိုင်းမှာငါဒီအရိယာဖြစ်ဖို့အတွက်ခြေလန်းစားလိုက်ပြီဆိုတာကိုတတိလေးထားပြီးတော့အတိပွားရင်းဘဝကိုဖြတ်တန်းကြပါဖြတ်တန်းတဲ့အတိုင်းလည်းပဲအတိညာတွေတိုးပြီးတော့တတိအားအတိအားတွေတိုးရင်းနဲ့အရတမအရတဖို့ကိုရပြီးခန္ဓာကင်းရဖြစ်တဲ့နိဗ္ဗာန်ကိုရနိုင်ရောက်နိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း